ဆရာဘာပေါ့ဗစ်တိုးရီးယားလေးအမှုဖြစ်စဉ်နဲ့ပတ်သက်ပြီးမနေ့ကဒူရဲချုပ်ကိုယ်တိုင်သမရအိမ်တော်မှာတကင်းသာရှင်နယ်ဝင်လောက်ခဲ့တယ်ပေါ့ဒီဟွာမှာဟိုကိုအောင်ကြီးဆိုတဲ့သူကိုသူတို့ဒီခိုင်လုံတဲ့တပ်တွေအချက်လက်တွေရှိလို့တရားခံပြီးဗန်စီတရားဆွဲဆိုလိုက်တယ်လို့ပြောတယ်ဗျအဲ့ပေါ်မှာဆရာတို့နေနဲ့ဘာမှပြောချင်ဘူးအကိုအောင်ကြီးကိုသူတို့တရားခံလို့သတ်မှတ်တဲ့အပေါ်ကတော့ဒါ CID ကသူတက်ဖန်တက်ဖွဲ့ရနေပြီးတရားခံရှာဖွေတယ်တရားခံဖော်ထုတ်တယ်ပေါ့လေဒီဟာပေါ်မှာတော့ကျွန်တော်တို့ကတော့ဒီဟာနဲ့ပတ်သက်ပြီးတိကျဘာမှမှတ်ချက်တော့မပေးလို့ပါဘူးဒါသူတို့မှသူတက်တဲ့ဘာတွေရှိတယ်ဘယ်လိုရှိကျွန်တော်လည်းမသိရဘူးပေါ့လေအဲ့တော့ကျွန်တော်ဒီတက်ဖွဲ့ဝင်တွေရဲ့သုံးသက်ချက်ကိုတော့ဘာမှဟိုမသုံးသက်လို့ပါဘူးဗျာဟုတ်ပါရှာဆရာတို့တခုရဲတပ်ဖွဲ့ကဟိုအဲ့လိုထုတ်ပြန်လိုက်တော့ဒီဖြစ်စင်ကတော့ဒီကျောင်းမှာဖြစ်သွားတာဆိုတာမျိုးသိကြရတော့ရှိပါပြီပေါ့ဆရာတို့ကလည်းအရင်တော့ပြောထားဘူးပဲဒီကျောင်းထဲမှာဟိုမဖြစ်ဘူးအဟိုတရားခိုင်လုံးဖြစ်သွားတာမရှိဘူးအမခံနေပြီပေါ့တော့အဲ့ဒီဘာဟောဘာလဲပြောချင်တယ်ဗျကျွန်တော်အဲ့အလေးမဖြေခင်နည်းနည်းလေးတခုလေးပြောချင်ပါတယ်ကျွန်တော်တို့သတင်းစာရှင်းလင်းပွဲတခုလုပ်ခဲ့ပါတယ်တရက်နေ့ကပေါ့လောက်ရတဲ့အကြောင်းရင်းအဓိကယူရချက်ကတော့ Facebook လူမှုကွန်ရက်မှာပေါ့လေမပိုးဖြူအကောင့်အနေပြီးတော့ဒီ Victoria တမီလေးတွေ့ရင်ထဲမှာလဲနေတယ်အင်မတန်စိုးရိမ်ရတဲ့အခြေအနေတစ်ခုဖြစ်တယ်ကျွန်တော်တို့ကဒီဟာလေးကိုအများသူကမှမဟုတ်ဘူးဆိုတဲ့အကြောင်းလေးရှင်းပြကြင်တာပါရှင်းပြကြင်ဖြစ်တဲ့အတွက်အဲ့ဒီအကြောင်းအနေထားရအဲ့လိုမျိုးဖြစ်ဖို့ဆိုတော့အကြောင်းမှာဘယ်လိုမှကျွန်တော်တို့ဆရာဆရာမတွေကတော့ကျွန်တော်အကြောင်းကဘယ်တော့မှအဲ့လိုလုံးမှာမဟုတ်ဆိုတဲ့အတွက်ကျွန်တော်တို့ကတရားရဟန်းတို့အာမခံတယ်လို့ပြောခဲ့ခြင်းဖြစ်ပါတယ်ဟိုဒီကိစ္စမှာကိုအောင်ကြီးလုတ်တယ်မလုတ်ဘူးဘယ်သူလုတ်တယ်မလုတ်ဘူးဆိုတဲ့အပေါ်မှာကျွန်တော်တို့ငြင်းချက်ထုတ်ခြင်းတော့မဟုတ်ပါဘူးဟုတ်ကဲ့ကိုအောင်ကြီးကဒီကျောင်းမှာကျောင်းထဲဟိုတခါမှတော့မရဘူးလို့ပြောတယ်ဒါပေမဲ့ तू ဖြစ်စဉ်ဖြစ်တဲ့နေ့မှာ तू ကျောင်းဒီအထဲမှာဟိုဆရာကြီးရဲ့စစ်ချက်ရပါတော့နော်26မိနစ်ကနေ28မိနစ်လောက်ဒီနေပါရဲ့လို့ပြောတယ် तू ဒီနေရာမှာအဲကမ်းမမှာထိုင်းနေတယ်ကာလာအိုက်ကာလာအချိန်ကာလာတခြားလို့ထိုင်းနေတော့ဆိုတော့ဟိုတီးတဲ့ဆရာမမြင်တဲ့ဆရာမများရှိတာဗျကျောင်းမှာလေကိုအောင်ကြီးကကျွန်တော်တို့ကျောင်းမှာရင်တော့လည်းတခါမှလည်းဝင်ကျင်းထွက်ခြင်းလည်းမရှိပါဘူးရောက်လည်းမရောက်ဘူးသူကအဲ့နေကြမှာသူအလုပ်ရှင်ဆရာမပေါ့ဒေါ်အောင်မလိုင်းစီကိုသူလာတယ်ဒေါ်အောင်မလိုင်းစီမှာသူကစီတီခွေယူဖို့ရောက်လာတယ်ပေါ့ရောက်လာပြီးတော့သူတို့အဲကမ်းမှာတွေ့တယ်တွေ့ပြီးတော့ဒီဒေါ်အောင်မလိုင်းနဲ့သူတို့9မိနစ်ဝင်ချိန်ခန့်သူတို့စကားပြောပြီးတော့ဒီချက်ဒေါ်အောင်မလိုင်းပြန်ထွက်လာတယ်ဗျပြန်ထွက်လာပြီးတော့အဲ့ချိန်မှာတော့ဒီချက်ဒေါ်အောင်မလိုင်းကအခန်းထဲမှာရှိတဲ့ကျောင်းဆင်းချိန်တစ်ချက်သွားပြီးတော့၃နိုင်ဆိုတော့သူကဒီဟာကလေးတွေအကျိုးပေးလို့ပို့အတွက်ဂျူလီကြမဲ့ဆရာမကိုသူနေရာချခဲ့တယ်ချခဲ့ပြီးတော့အဲ့26မိနစ်28မိနစ်ကြားထဲမှာ6မိနစ်လောက်ကတော့တချက်တော့မလိုင်းတူတူရှိနေ။ကျန်တဲ့အပိုင်းမှာတော့ကျွန်တော်တို့ကဟိုကလေးနှစ်ဦးလာကြူတယ်ပေါ့။လာကြူတဲ့အချိန်မှာတကားဖွင့်တဲ့အချိန်ဆိုရင်သူထိုင်နေတာကိုချင်းချင်းလင်းလင်းမြင်ရတယ်အဲ့ဒီနာမှာ။ချင်းချင်းလင်းလင်းမြင်ရတယ်။ပြီးတော့အဲ့အချိန်မှာတော့ဆရာမရှိနေပြီပေါ့။ဆိုတော့အစွမ်းကဆရာမေးတဲ့မေးခွန်းပေါ့လေ။ဘယ်သူအတိအကျပြောနိုင်မလို့ဆိုရင်ဂျူဒီကြားတဲ့ဆရာမကဒီသူရောက်တဲ့အချိန်ကနေပြီးတော့အောင်ကြီးထွက်သွားတဲ့အချိန်ဒီသူဒီအတိအကျပြောနိုင်မယ်။အဲ့လိုမျိုးပဲအထဲထဲမှာကလေးနဲ့အတူရှိနေတဲ့ဆရာမကသူဒီကလေးနဲ့အတူတူရှိနေရဆိုတော့တော့သူကအတိအကျသူလည်းပြောနိုင်တယ်ပြောပါလေဗျကျွန်တော်တို့ပေါ့ဒီအခန်းဖွဲ့စည်းပုံအရာရောဒီဆရာမကြီးလည်းရှိနေတဲ့ကြားမှာကိုအောင်ကြီးကဒီအခန်းထဲကိုကလေးကိုဝင်ပြီးအားမို့ကျူးလွန်နေဆိုတော့ဖြစ်နိုင်ပါမယ်ဆရာဆရာကဘယ်လိုယူဆလဲဗျဟိုအဲ့ဒါအချိန်ကြီးကမနေ့ကပြောတဲ့အချိန်ကြီးက30ချက်ရဆိုတော့သူကျွန်တော်တို့အစမ်းပြောသွားတယ်ပေါ့လေသူရှိတာက26နဲ့28မိနစ်ဝင်ခြင်းဆရာမနဲ့6မိနစ်ကသူယူသွားတယ်။ကျန်တဲ့အချိန်မှာပြင်ပ2ဦးလာကြတော့ဂျားထဲမှာဟားတဲ့အချိန်လေးကမိနစ်ပိုင်းလေးတွေပဲရှိတယ်ပေါ့။အဲ့တော့ तू ကဒီကိစ္စကိုဒီလိုဖြစ်ဖို့ဆိုရင်တော့ तू ထိုင်နေနေရနေထပြီးတော့တကားနှစ်ချက်ကို तू ဖွင့်ရမယ်။စောင့်နေရဆရာမကို तू ကြော်ရမယ်။ပြီးတော့အခန်းထဲမှာကလေးအဲ့ဒီတက်တာ19ယောက်ပေါ့။ဒါပေမဲ့2ယောက်ကတော့ဆန်းနိုင်လောက်မှာလာကြွား18ယောက်ရှိတယ်။ဆရာမကလေး18ယောက်နဲ့ဒီဆရာမတွေဂျားတွေကဒီသမီးလေးကို तू ကရွေးပြီးတော့ဒီလိုအချိန်မိနစ်အပိုင်းချမှာလုပ်ဖို့ဆိုတော့တော်တော်ကိုကျွန်တော်စဉ်းစားခက်နေရဲ့ကိစ္စပါဗျဟုတ်ဆိုတော့အဲ့လိုသူကျူးလွန်မှုမကျူးလွန်မှုလို့ပဲပြောလို့ရမှာစေကျွန်တော်တော့တော်တော်ကိုအဖြေထုတ်ရခက်နေရဲ့ကိစ္စပါဒါပေမဲ့ဟိုတက်တန်ရတက်ဖွဲ့ဝင်နေတဲ့တရားခံတွေကတော့ဒါတရားခွင်ပါသူတို့ဟိုအမှန်တရားတစ်ခုပေါ်လာမှာပါဗျဦးဆရာပါပေါ့ဆရာတို့ကြောင့်ဟိုလိုင်းမူဂျိုလိုင်းစင်မရှိသေးဘဲဖုံးဝင်ဖွင့်နေဆိုပြီးတော့ဒီပိတ်ခိုင်းတာလို့ကြားတယ်ဗျပိတ်ခိုင်းတာတက္ကနာမှာပေါ့ဆရာမနေနုပါဝင်ကြံတဲ့ဆရာဆရာမတွေကိုဘယ်လိုများဟွာဖြစ်တာလဲဗျဟိုတချို့တွေကဟိုအွန်လိုင်းမှာပြန်နေတယ်လေဆရာမနေနုကိုကြောင်းထင်းထင်းသားလို့တခုလောက်တာပြီးဆက်သွယ်လို့မရပါဘူးဖြစ်နေတာလေအားလေးလည်းချက်ပြောပြပါဟုတ်ကဲ့ပါကျွန်တော်တို့ကြောင်းပိတ်လိုက်ရတဲ့အကြောင်းကတော့တရက်နေ့ပေါ့လေတရက်နေ့မှာတက်ဆိုင်ရာဌာနနေပြီးတော့မူဂျိုလိုင်စင်လျှောက်ထားသေးတယ်မကြသေးဘူးဆိုရင်ပိတ်ဖို့သူတို့ကြောင်းနေအားလုံးကိုညွှန်ကြားလာပါညွှန်ကြားလာတယ်ဆိုတော့ကျွန်တော်တို့တရက်နေ့ကချက်ချင်းပဲညာရင်းချင်းပဲမိပါရည်စီကျွန်တော်တို့အကြောင်းကြားပြီးအကြောင်းပိတ်ဖို့ကျွန်တော်တို့ဟိုစီမံရတယ်ပေါ့စီမံပြီးတော့
ဟိုကလေးတွေကလည်းကျွန်တော်350 400ဝန်းကျင်လောက်တော့ရှိရပေါ့လေသူတို့တွေចောင်းပြောင်းမှုကလေးခြားចောင်းမှာတက်ဖို့အဆင်ပြေဘူးပေါ့တချို့မိဘတွေကြတော့လည်းကိုယ်ကွယ်မရှိကြဘူးလေအိမ်မှာမရှိတော့သူတို့မှလည်းတော်တော်အခက်အခဲဖြစ်တော့အကူအညီတောင်းရင်မှကျွန်တော်တို့ကူညီခြင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကကူညီနိုင်တော့လည်းမရှိဘူးပေါ့အဲ့လိုမျိုးထုတ်နေတူပဲဒီတစ်ဖက်မှာဆရာဆရာမတွေပေါ့လေသူတို့မှလည်းသူတို့မိခိုနေတဲ့ဒီသားစုတွေရှိပါတယ်သူတို့ကျွန်တော်တို့ချက်ချင်းအလုပ်ကနားဖို့ပါဘူးဆိုတာအမြဲတမ်းမှအဆင်မပြေပါဘူးသူတို့ဘဝကြီးလည်းရှိတော့ကျွန်တော်တို့အကြောင်းအနေနဲ့တော့အဲ့ဆရာမတွေအကုန်လုံးကိုသက်ဆိုင်တဲ့တာဝန်လေးတွေကျွန်တော်ပေးနိုင်အောင်ကြိုးစားပါတယ်ကြိုးစားပြပုံမှန်အလုပ်ဆင်းခြင်းအတိုင်းပဲပုံမှန်ဆင်းလို့ရတယ်ပြီးရင်ပုံမှန်အလုပ်ပြောင်းခြင်းအတိုင်းမပြောင်းဘူးကျွန်တော်တို့သူဒီဆရာမသုံးဦးမှမဟုတ်ပါဘူးဆရာမအကုန်လုံးအဲ့လိုပုံမှန်တိုင်းပဲဆက်သွားနေပါတယ်တရားလို့ထိမ့်သိမ်းထားတာပါနဲ့မဟုတ်ပါဘူးအဲ့လိုမျိုးလည်းမရှိပါဘူးဗျာအော်ဆရာဘာပဲတော့ဟိုဒီကျောင်းထဲမှာတော့ဖြစ်တော့ဖြစ်သွားပြီပေါ့နော်ကိုကျောင်းလူတော့မဟုတ်ပါဘူးဒါပေမဲ့ကလေးရဒီကျောင်းကဆိုတော့ဒီဗီတိုရီယာလေးအတွက်လည်းဗာဒီများစီစဉ်ထားလိမ့်မယ်ဗျာကျွန်တော်အဓိကတော့တရားခံအစ်စ်ပေါ့လေကျွန်တော်ဆိုလိုတာနေရာထိုင်ခြင်းနေရာဌာနကိုကျွန်တော်ပြောလို့ခြင်းမဟုတ်ပါဘူးကျွန်တော်တို့ကနအူးအစားပါကလေးကကျွန်တော်တို့ပူးပေါင်းနေဆိုတာကကျွန်တော်တို့ကအများပြည်သူထက်ပူပြီးပူးပေါင်းနေမှာမဟုတ်ဆိုတမိလေကျွန်တော်အကြောင်းမှာတက်တာဘူးတက်တာဆိုတော့ဖြစ်တယ်ဆိုရင်လေကျွန်တော်အကြောင်းမှာ तू မဟုတ်ဘူးဆိုရင်လေကျွန်တော်တို့ကရှာရမယ်တရားခံအစ်စ်ကိုကျွန်တော်လိုချင်တာလိုချင်တာဖြစ်တဲ့အတွက်ကျွန်တော်အများသူငါပြည်သူကိုလည်းကျွန်တော်ခုပူးပေါင်းပါမယ်အရင်တော့ကျွန်တော်ပူးပေါင်းခြင်းတယ်ဒါပေမဲ့ကျွန်တော်တို့ပူးပေါင်းတဲ့အခါမှာတချို့အသတင်းအချက်လက်တွေဒီတရားခံအစ်စ်အတွက်အခွင့်အရေးတွေရပြီးကြောက်ကြတော့မှကျွန်တော်စိုးရိမ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကဟိုမပူပေါင်းနိုင်ခဲ့ဘူးပေါ့လေအများကြီးသူနဲ့အခုမှတော့ကျွန်တော်တို့ကတမီလေးအတွက်ကိုကျွန်တော်အစွမ်းကုန်ကျွန်တော်ပူပေါင်းမယ်ပြီးရင်ကျွန်တော်တို့ဘက်ကလုတ်ပေးနိုင်တဲ့အတိုင်းအတာအကုန်လုံးအမှန်တရားအတွက်တစ်ခုဖြစ်အောင်အကုန်လုံးလုတ်ပေးဖို့အစဉ်သင့်ရှိပါလေဟိုဒီပြစ်စင်ကြီးဒီကလုံးနဲ့ပတ်သက်ပြီးဆရာလေးနဲ့ဘာမှပြည့်စုံပြောချင်သေးတယ်မလဲကျွန်တော်နံပါတ်၁ပြောချင်တာတော့တမီလေးရဲ့ဖားခင်နဲ့မိခင်ပေါ့ကျွန်တော်အင်မတန်မှစိတ်မကောင်းပါဘူးပေါ့ပြောဒီတမီးလေးကိုဒီမှာတကယ်ဖြစ်ပွားခဲ့ရဆိုရင်လည်းကျွန်တော်အဖခင်တရားမှန်နဲ့ကိုချင်းလဲကျွန်တော်စားပါတယ်စိတ်လဲအမြင်နဲ့မကောင်းပါဘူးအဲ့တော့တရားခံအမှန်ရအောင်တမီးလေးအတွက်အမှန်တရားဖြစ်အောင်ကျွန်တော်အစွမ်းကုန်ကူညီပေးပါမယ်ကျွန်တော်ကြောင်းဘက်ကကိစ္စမဟုတ်ဘဲနဲ့တခြားကျွန်တော်တမီးလေးအတွက်ဘာလုပ်ပေးရပေးရကျွန်တော်လုပ်ပေးဖို့ကျွန်တော်အစဉ်သင့်ရှိပါတယ်ဆက်နောက်ဆုံးဖြည့်စွက်လေးတစ်ခုလေးပါဟိုဆရာလည်းပြောသွားတယ်ကောင်ကြီးကျူးလွန်မှုအနေထားလည်းတော်တော်ခက်တယ်အများစုကလည်းဒီဟိုမှာကျူးလွန်မှုတော်တော်ခက်ခက်လို့သုံးနေပါကောင်ကြီးတွေကိုဗာများပြောခြင်းလည်းဗျအမှန်တရားတစ်ခုပဲအကုန်လုံးအတွက်ဖြစ်စေရမှာအမှန်တရားစီအကုန်လုံးအတွက်တစ်ခုတည်းပဲရှိမှာပါအဲ့တော့အဲ့အမှန်တရားတစ်ခုကိုပဲကျွန်တော်တို့စူးစမ်းပြီးရှာဖွေသွားမှာပါကျေးဇူးတင်ပါတယ်